ဘုရားသခင်နာမဘုန်းကြီးပါစေ။ဘုရားရဲ့ကောင်းမြတ်ခြင်း၊ဘုရားရဲ့ကြည်မြတ်ခြင်း၊ဘုရားရဲ့ကျေးဇူးပြုခြင်းကြောင့်ဒီနေ့2024မှာကျမ်းမာစွာဖြင့်ကျွန်ဝင်စားခွင့်ကိုပြင်ဆင်ပေးတဲ့ဘုရားကိုအထူးပဲကျေးဇူးတင်တဲ့ဘုရားသခင်သည်ကျွန်တော်ကျမတို့အပေါ်မှာအကြံစီတော်တွေရှိတဲ့ဘုရားရဲ့ကျွန်တော်ကျမအပေါ်မှာထားခဲ့တဲ့ရည်ရွယ်ချက်တွေကမကုန်သေးသောကြောင့်ဒီနေ့ကျွန်တော်က2024မှာဖခင်အလိုတော်ပြည့်စုံဖို့အသက်ရှင်နေတဲ့သူများဖြစ်တယ်ဆိုတာရှေ့ဥစွာပြောကြားလိုပါတယ်အာမင်ဒီနေ့ကျွန်တော်တို့ကျမတို့တယောက်ချင်းစီတိုင်းပေါ်မှာဖခင်ရဲ့အကြံစီနဲ့အလိုတော်ရှိသောကြောင့်2024မှာအသက်ရှင်ခွင့်ရတာဖြစ်ပါတယ်လို့နှုတ်ကပတ်တော်အတွက်ခဏလောက်ဆုတောင်းဆက်ကပ်ရအောင်နှုတ်ကပတ်တော်အရှင်သခင်ယေရှုဖခင်ပြင်ဆင်ပေးတဲ့ချိန်တိုင်းတက်တာနှုတ်ကပတ်တော်အတွက်ယေရှုတင်တဲ့တန်ရှင်တော်ဝိညာဉ်တော်ဖခင်ကိုယ်တိုင်နှုတ်ကပတ်တော်ကိုတွင်တင်မှာဖွင့်ပြပါနှုတ်ကပတ်တော်အားဖြင့်တာသီမီရဲ့ဘဝအသက်တာမှာအသက်ရှင်ခြင်းအစီခံခြင်းဖြင့်မြေကြီးပေါ်မှာကိုတော့ဘုန်းတော်ထင်ရှားစေပါမည်အကြောင်းဆက်ကပ်အနံ့ကြားတဲ့အခါမှာတာသီမီတို့ကိုချစ်တဲ့ကယ်တင်တော်မူသောအရှင်သခင်ယေရှုခရစ်တော်ဖခင်မဟာနာမတော်မြတ်၌ကျေးဇူးတော်အပေါင်းချီးမွမ်း၍ဆက်ကပ်အနံ့ဆုတောင်းကြပါ၏ဖခင်အမင်ရှင်ယောဟန်ခရစ်ဝင်အခန်းကြီး1အခန်းငယ်4ကိုကျွန်တော်တို့ဖတ်ရှုဆင်ကျင်ပြီးတော့ဒီကနေ့ညနှုတ်ကပတ်တော်ကိုအတူတကွခွန်အားယူကြရအောင်ရှင်ယောဟန်ခရစ်ဝင်အခန်းကြီး1ခန်းငယ်4ဖြစ်ပါတယ်တွေ့ရင်အတူတကွဖတ်ရအောင်1 2 3ထိုနှုတ်ကပတ်တော်၌အသက်ရှိ၏ထိုအသက်သည်လည်းလူတို့၏အလင်းဖြစ်၏ဖတ်တော်သောသူတယောက်စီတိုင်းဘုရားသခင်အထူးကောင်းချီးပေးပါစေဒီကနေ့လောကကြီးမှာယုံကြည်သူအသက်ရှင်တဲ့အခါမှာအမတမအရေးကြီးတာကဖခင်ရဲ့နှုတ်ကပတ်တော်ဖြစ်တယ်။ဒါကြောင့်ဒီနှုတ်ကပတ်တော်ဆင်ကျင်လိုက်တဲ့အခါမှာဘာပြောလဲဆိုတော့ရှင်ဖို့နဲ့မြင်ဖို့ဖြစ်တယ်။နှုတ်ကပတ်တော်၌အသက်ရှိတယ်။ရှင်တန်ချင်းမှာအရေးကြီးတာအသက်ပဲလေ။အသက်မရှိရင်ဘယ်လိုရှင်မလဲရှင်လို့မရဘူးဘဝမှာရှင်တန်နေတဲ့အခါမှာအတိတ်ပဲရှိရှိရှင်တန်ဖို့တန်ဖို့ရှိရှိရှင်တန်ဖို့မင်္ဂလာရှိစွာဖြင့်အသက်ရှင်ဖို့ရန်အတွက်လိုအပ်နေတာကဘုရားနှုတ်ကပတ်တော်ဖြစ်ပါတယ်ဒါကြောင့်မလို့နှုတ်ကပတ်တော်၌အသက်ရှိတယ်တဲ့ရှင်တန်ဖို့ရန်အတွက်ရှင်တန်နေသောသူတွေအတွက်ဒီနေ့နှုတ်ကပတ်တော်မရှိမဖြစ်လိုအပ်တာဖြစ်ပါအလင်းလို့ပြောတဲ့အခါမှာမြင်ဖို့ဖြစ်တယ်ကြည်လင်းစွာရှင်းလင်းစွာပြတ်သားစွာမမြင်ရင်စဉ်းစားကြည့်တော့ဆင်ခြင်ကြည့်တော့ဘဝမှာအမတန်မှအရေးကြီးတာကကြည်လင်းပြတ်သားစွာမြင်တတ်ဖို့အမှန်တမ်းအရေးကြီးတယ်နော်ဒါကြောင့်ဘဝမှာရှင်တန်ဖို့ရန်အတွက်မရှိမဖြစ်ကအသက်ရှင်ခြင်းမြင်ခြင်းအမှန်တမ်းအရေးကြီးတယ်နှုတ်ကပတ်တော်မှာအသက်ရှိတယ်ဒီနေ့ကျွန်တော်တို့မှာအဲ့ဒီနှုတ်ကပတ်တော်ဆိုတဲ့အသက်မရှိရင်ဘဝရဲ့ရှင်တန်ခြင်းမှာအထိပယ်မရှိဘူးလူဖြစ်ပြီးတော့နှုတ်ကပတ်တော်မရှိရင်ဖျားစကားမရှိရင်ဒါကိုပြောတာဘုရားစကားမရှိရင်ဘုရားနှုတ်ကပတ်တော်မရှိရင်မလုပ်ရမှာဒါကြောင့်မလို့ဒီနေ့နံပါတ်1တစ်ချက်ကနှုတ်ကပတ်တော်မှာအသက်ရှိတယ်ဘဝအသက်ရှင်တန်ဖို့ရန်အတွက်မူပိုင်ဘုရားနှုတ်ကပတ်တော်ရှိဖို့ဒီနေ့ဘုရားစကားပြောပါစေတင့်အတွက်မူပိုင်ဘုရားစကားကျွန်တော်အတွက်မူပိုင်ဘုရားစကားရှိဖို့အမတန်မှအရေးကြီးတယ်ဒီနေ့ဖျားစကားတော့ဖျားစကားပဲကိုကိုပြောတဲ့ဖျားစကားလားအဲ့ဒါအရေးကြီးတယ်အဲ့ဒါမှအာမခံချက်ရှိတာအာမခံချက်ကကိုကိုပြောနေတဲ့ဖျားစကားရသွားပြီဆိုရင်တော့စိတ်ချညီကိုမောင်နှမတို့ဒါကြောင့်မလို့နှုတ်ကပတ်တော်၌အသက်ရှိတယ်တဲ့ဒီနေ့ကျွန်တော်တို့မှရှင်သန်နေသောကျွန်တော်တို့ရဲ့ဘဝမှာနှုတ်ကပတ်တော်မရှိရင်ဘာဖြစ်တတ်တယ်လဲတဲ့။တမချန်းသာတဲ့မှာအများကြီးထက်ကနေကျွန်တော်တို့ဆင်ကျင်ကြဖို့ဖြစ်ပါ။ကျွန်တော်ရွေးချယ်ထားတဲ့
No kapa doga, shinwa krim, can you lead him? She did. Alo jinni bidaba. Shamari mutami, they out a jump pit. Bawama, shinta nekama, payasaga machine, lupini dole. Mingala machibuno. A tape machibuno. Tambo machibuno. အဲ့တော့ဒီအမျိုးသမီးကအာလောရင်နေပြီးသားပါရှမာရိအမျိုးသမီးလို့ပြောလိုက်တဲ့အခါမှာလူတွေကြားထဲမှာအားငယ်နေတော့သူတယောက်ဖြစ်တယ်တိမ်ငယ်တော့သူတယောက်ဖြစ်တယ်ဘလို့စင်ကျင်လဲလို့ပြောတဲ့အခါတော့အငယ်6ကနေ9ကိုကြည့်တဲ့အခါမှာထိုအရနိုင်ရာကုန်ဤရေတွင်ရှိဤယေရှုသည်ခရီးသွား၍ပင်မန်းတော်ကြောင့်ရေတွင်နားမှာထိုင်တော်မူဤထိုအချိန်သည်6နာရီအချိန်ဖြစ်၏ ရှမာရိမိမာတယောက်ဒီရေခတ်ခြင်းကလာ၍ယေရှုသည်ငါတောက်ဖို့ရေပေးပါဟုထိုမိမာအားမိတ်တော်မူ၏ဒါက6နာရီဆိုတဲ့အချိန်ကသမင်းစားပြီးလို့အနားယူတဲ့အချိန်ဖြစ်နေပြီအခုကရေခတ်တဲ့အချိန်ဖြစ်နေတယ်ဆိုတော့အဲ့ဒီအချိန်ကရေထဲမှာလူတယောက်မှမရှိဘူးဆိုလို့ချင်တာဒီအမျိုးသမီးတွေလူတွေနဲ့လူတွေကြားထဲမှာ အသက်ရှင်ဖို့ရန်အတွက်အမတန်ခက်ခဲတဲ့အမျိုးသမီးတယောက်ဖြစ်တယ်။ဘာကြောင့်လဲဆိုသူ့မှာအာနေချင်းနေသူ့မှာမစုံလင်ချင်းနေဟုတ်ပြီနော်လူကြားထဲမှာမဝင်ဆက်တဲ့အကြောင်းရင်းတဲ့ဒီအမျိုးသမီးမှာရှိတယ်။ဘယ်နေရာမှာကြည့်ရင်တွေ့မလဲဆိုရင်အငယ်ဆက်ရှစ်မှာကြည့်တဲ့အခါမှာအကြောင်းမူကတင်လိုက်လင်9ရောက်ရှိဘူးပြီ။ယခုတင်နေနေတော့သူဒီတင်ဤလင်မဟုတ် 9ရောက်နဲ့9နဲ့1ပေါင်းလိုက်ရင်တော့6ပေါ့လင်6ရောက်ရှိခဲ့ဘူးတဲ့အမျိုးသမီးတယောက်ကဘလို့မှလူတွေကြားထဲမှာမျက်နှာရစရာအကြောင်းမရှိဘူးဆိုတော့ဒီအမျိုးသမီးလဲသူ့ဘဝအကြောင်းကြောင်းကြောင့်လူတွေကြားထဲမှာမဝင်ဆန့်တော့တော်လဲအဲ့ဒီအမျိုးသမီးကိုသခင်ယေရှုကစိတ်ဝင်စားတဲ့ဆိုတာဒီနေ့ စင်ကျင်တဲ့အခါမှာအော်ဘယ်လိုလူပဲဖြစ်ဖြစ်ဖခင်ရောက်လာပြီးတော့ဖခင်နှုတ်ကပတ်တော်ရှိရင်မင်္ဂလာရှိလာတယ်ဆိုတာစင်ကျင်မိတယ်ဖြစ်တယ်။ဒီအမျိုးသမီးကိုလည်းဖခင်ကချစ်တယ်စိတ်ဝင်စားတယ်ဆိုတာကိုကျွန်တော်တို့စင်ကျင်မိတယ်ဖြစ်တယ်။အဲ့တော့အော်ဖခင်ကနော်တိတ်ကောင်းမြတ်ပါလားဆိုတာဒီနှုတ်ကပတ်တော်စင်ကျင်လိုက်တဲ့အခါမှာအော်ဘဝမှာလူတယောက်ကရှင်တန်ဖို့ရန်အတွက် အမတ်တမ်းမအရေးကြီးတာဖခင်စကားပဲဆိုတာသိသွားတယ်အဲ့တော့လူအမြင်နဲ့ကြည့်ရင်တော့ယေရှုကလည်းအမှုအမဲ့နဲ့အမှတ်တမဲ့နဲ့ရောက်သွားတယ်လို့ထင်တော်လဲတကယ်တမ်းကြတော့အမှုမဲ့အမှတ်မဲ့အမှတ်တမဲ့ဘယ်အရာမှမရှိပါဘူးအရာအလုံးကဖခင်ကအစီစဉ်ရေးဆွဲပြီးသားဖြစ်တယ်ဒီအမျိုးသမီးအတွက်သခင်ယေရှုကအမှတ်တမဲ့နဲ့ရေရင်းသားကိုရောက်သွားတာမဟုတ်ဘူး သူ့အတွက်ဘုရားသခင်ရဲ့အချိန်ဖြစ်တယ်ဒါကြောင့်ချင်းလားစွာသောညီကိုမောင်တို့မညာကျွန်တော်တို့လူတယောက်ချင်းစီတိုင်းအတွက်ဘုရားကလေကျွန်တော်တို့ကိုချိန်ချက်တဲ့အချိန်ဆိုတာရှိတယ်ဒီအမျိုးသမီးအတွက်ဘုရားကချိန်ချက်တဲ့အချိန်မှာသူ့ကိုဗာပြောနေသူစကားပြောနေပြီနှုတ်ကပတ်တော်ပြောနေပြီဒီအမျိုးသမီးရဲ့အတ္တဓာတ်မှာလိုအပ်နေတာဘုရားစကားဖြစ်တယ်အဲ့ဒီတော့မှဒီအမျိုးသမီးရဲ့ဘဝအတ္တတန်က လောကမှာအသက်ရှင်တဲ့ခါမှာဖျားဖုံးထင်ရှားမယ်ဆိုတာဆင်ကျင်မိတဲ့ခါမှာဒီနေ့ဒီမှာရှိတဲ့ညီကိုမောင်တို့မအယောက်စီတိုင်းလဲဒီနေ့တင့်ဘဝအသက်တာဘယ်လိုအခြေအနေမှာပဲရှိပါစေဒီနေ့ဖျားသခင်နှုတ်ကပတ်တော်ရောက်လာဖို့ဒီနေ့ဖျားစကားပြောပါစေအဲ့တော့အခုဒီအမျိုးသမီးကလူတွေမရှိတဲ့အချိန်မှာရေလာခတ်တယ်နောက်ဆုံးသခင်ယေရှုကလည်းငါတောက်ဖို့ရေပေးပါဆင်ကျင်တဲ့ခါမှာလေ ဒီနောက်အပြစ်များတဲ့အမျိုးသမီးတယောက်ကိုဖခင်ကတွေ့တာနဲ့ချက်ချင်းနင်ကဘာဖြစ်တယ်နင်ကဘာဖြစ်တယ်ဆိုပြီးတော့မကောင်းတဲ့စကားတွေနဲ့အပြစ်တင်တာလုံးဝမတွေ့ရဘူး။ဖခင်ရဲ့သဘောတဘာဝကိုဆင်ကျင်တဲ့အခါမှာဖခင်ကလူတယောက်ကိုတွေ့တော့တွေ့တဲ့အခါမှာလူရဲ့လိုအပ်မှုကိုလည်းမေတ္တာနဲ့ပြောတယ်ဆိုတဲ့ဖခင်ဆိုတာဆင်ကျင်မိတယ်။ချစ်လန့်စွာသောညီကိုမောင်တို့မတွေဒီနေ့ကျွန်တော်
ကျွန်တော်တို့ကိုအနိုင်ယူသွားတာမဟုတ်ဘူးလားအဲ့ဒီချိန်မှာအဲ့ဒီချစ်တဲ့ဖခင်ရဲ့စကားကို
နားထောင်တတ်တဲ့သူတွေဖြစ်လာတယ်မဟုတ်ဘူးလားအခုဒီအမျိုးသမီးလာကြည့်ဟာလောကကြီးမှာလေ तू အပြစ်သိပ်များတဲ့ခါကြတော့เนาะလင်6ယောက်ရှိခဲ့ဘူးတဲ့အမျိုးသမီးတယောက်စဉ်းစားကြည့်လို့သူ့ဘဝမှာဘယ်လိုတန်ဖိုးသွားရှိတော့ဒါကြောင့်လူတွေကလည်းပြောစရာလည်းဖြစ်ခြင်းဖြစ်မှာပေါ့ဒါမဲ့သခင်ယေရှုကကြည်စမ်းသူ့ကိုသွားတွေ့ပြီးမှအရေးတယူနဲ့စကားပြောနေဆိုတာတွေ့ရတဲ့ခါဒီအမျိုးသမီးကအံ့ဩတယ်ရှမာရိဆိုတဲ့အမျိုးသမီးကအဲ့ဒီခေတ်အဲ့ဒီချိန်အဲ့ဒီခါမှာအမျိုးမစစ်လို့ခေါ်တယ်လေဒီခေတ်ဒီခါမှာတော့ပြဿနာမရှိတော့ပေမဲ့အဲ့ဒီခေတ်အဲ့ဒီအချိန်ခါမှာရှမာရိဆိုရင်လူတွေကပေါင်းတင်ဆက်ဆံမေတ္တာဖွဲ့ခြင်းမရှိကြဘူးတော်တော်လဲဖယားမေတ္တာကြီးမားကြောင်းကိုဒီနေ့သင်တဲ့ကျွန်တော်ကိုဖယားကနှုတ်ကပတ်တော်အားဖြင့်စကားပြောနေတာဖြစ်တယ်ဖယားရဲ့ချစ်ခြင်းမေတ္တာကဘလောက်ကြီးမားလဲလူတွေကြားထဲမှာနော်ဝင်းမဆန့်တဲ့ဒီအမျိုးသမီးကိုဖယားကမေတ္တာပြနေတယ်ဆိုတာတွေ့ရအဲ့ဒါဘာလဲဆိုသင်တဲ့ကျွန်တော်ကိုဒီနေ့ကိုလွင်ဆိုတဲ့ကျွန်တော်ဒီအရှိရောက်လာတာဖယားရဲ့ချစ်ခြင်းမေတ္တာကြောင့်ဖြစ်တယ်ဖះရဲ့ချစ်ချင်းမေတ္တာကိုခံစားတဲ့အခါမှာမနေနိုင်ဘူးပြန်ပြီးတော့အဲ့ဒီမေတ္တာကိုတောက်ပြန်ပြီးတော့ဒီနေ့အစေခံနေတာဂျေဆုတော်ကြောင့်နှစ်ပေါင်း20ကျော်လာခဲ့ပြီဖះသခင်တိတ်ချီးမွမ်းနဲ့အဲ့ဒါဘာလဲဆိုတော့ဘဝမှာရှင်တန်ဖို့ရန်အတွက်ဖះကကျွန်တော်ကိုစကားပေးလိုက်တယ်နှုတ်ကပတ်တော်ပေးလိုက်တာဖြစ်တယ်အခုဒီအမျိုးသမီးတယောက်လည်းကြည့်လုံးဝလူကြားထဲမတိုးတဲ့အမျိုးသမီးတယောက်ဖះကပြောနေပြီဘာပြောလဲတဲ့ထိုအမျိုးသမီးကလေထိုမိမကလည်းတင်းဒီယူဒလူဖြစ်လျက်ပင်ရှမာရိမိမဖြစ်တော့ကျွန်ုပ်ကိုအဘယ်ကြောင့်တောက်ဖို့ရည်တောင်းတနည်းဟုဆို၏နှိတ်ချခြင်းနဲ့သူ့ရဲ့အသွင်းထဲမှာဖခင်ရဲ့မေတ္တာနဲ့ဖခင်ကျေးဇူးကိုခံစားဖို့ရန်အတွက်မေတ္တာနဲ့စတဲ့ဖခင်တော်တလောက်လူရာမဝင်တဲ့အမျိုးသမီးတယောက်ကိုဝင်သွားတဲ့ပုံစံကကြမ်းနှိတ်ချခြင်းနဲ့ဝင်သွားတာဒီသူ့ရဲ့အပြစ်တွေကိုအရင်ဆုံးဖော်ပြီးမှငါဖျားဖြစ်တယ်ဆိုတော့ပုံစံနဲ့မဟုတ်ပဲနဲ့ကြံခံနိုင်ယူခြင်းရှိဖို့လေတခါလေကြာရင်ကျွန်တော်တို့လူတွေကသိတယ်မလားနင်ကဘာတွေလုပ်ခဲ့တယ်သိတယ်မလားနင်တလောက်အပြစ်ကြီးတာအပြစ်ကိုအရင်ဖော်ပြလိုက်တော့မခံနိုင်တော့ဒီအမျိုးသမီးကအပြစ်ကိုအရင်ဆုံးဖျားကမဖော်ပြဘဲနဲ့ဖျားရဲ့မေတ္တာဂရုဏာတွေပြနေတာယူဒလူဖြစ်လျက်ပင်အမျိုးမစစ်တဲ့ရှမာရိနဲ့မိတ္တဟာယဖွဲ့နေတာပြီးတော့လေကြီးစမ်းပါဦးယောက်ျားကြီးတံမဲနဲ့အမျိုးသမီးစီမှာငါတောက်ဖို့ရည်ပေးပါလို့အဲ့ဒါဘာလဲဆိုသူ့ရဲ့အတ္တတာထဲမှာဖခင်ကတိတယ်တိတဲ့အတွက်ကြောင့်ဖခင်ကနှိတ်ချခြင်းနဲ့သူ့ကိုဘာဖြစ်လဲဆွဲခေါ်နေတယ်ဆိုတာဒီနေ့ကျွန်တော်တို့နားလည်ဖို့ဖြစ်တယ်ဒါကြောင့်ချစ်တဲ့ညီကိုတခါလေကြာရင်ကျွန်တော်တို့လည်းတိတော့မလားဖခင်ကလေကျွန်တော်တို့ချစ်တယ်တီးခံတယ်ခွတ်လွတ်တယ်ဒါမဲ့ကျွန်တော်တို့ကလေဖခင်ရဲ့ချစ်ခြင်းမေတ္တာကိုနားမလည်ဘူးဒီအမျိုးသမီးလဲနားမလဲဘူးနားမလဲတဲ့တွက်ကြောက်သူဘာပြောလဲတဲ့နော်ဘာပြောလဲတဲ့အငဲနော်ဆက်တည့်ရောက်တော့မိမကတခင်နိုင်ရေခတ်เสียလဲမရှိရေတွင်းလဲနဲ့ဒီဖြစ်၍အသက်ရေကိုအဘယ်သို့ရပါမည်နီးဤရေတွင်းကိုငါတို့အဖရာကုတ်သည်ငါတို့အားပေးဤသူကိုယ်တိုင်မှစ၍သူတားသမီးတရိษံများတို့သည်ဤရေတွင်းကိုတောက်ကြပြီတခင်သည်ထိုသူထက်ကြီးမြတ်တလို့ဆိုတယ်မသိဘူးတခါကျရင်ကျွန်တော်တို့လည်းမသိဘူးလေနော်ဖခင်ကကျွန်တော်တို့စကားပြောနေတယ်ဖခင်က तू อ่ะသူ့ရဲ့အစီခံနေ तू ချစ်တဲ့တမန်တော်တွေ तू ချစ်တဲ့ဖခင်လူတွေအားဖြင့်ကျွန်တော်တို့ကိုဖခင်တဆင့်စကားပြောနေတယ်တခါလေကျရင်ကျွန်တော်တို့ကလေဟာဖခင်ကငါ့ကိုအရေးတယူနဲ့ဟုတ်ပြီနော်ဆက်ဆံနေတယ်ဘာလားဖခင်ကငါ့ကိုနောင်တရဖို့ဖခင်ကသူ့နှုတ်ကပတ်တော်နဲ့အသက်ရှင်လျှောက်လှမ်းဖို့ငါရဲ့တက်တာထဲမှာကျွန်တော်ကျမရဲ့ဘဝတက်တာထဲမှာရှင်သန်ခြင်းမှာဖခင်စကားမရှိလို့မရဘူးအခုဒီမျိုးသမီးကိုယေရှုခရစ်တော်ကိုယ်တိုင်ကစကားပြောနေတာ तू ကလေမသိဘူး तू သိနေတာကဟုတ်ပြီနော်သူတို့ရဲ့အဘယာကုတ်တူးထားတဲ့ရေတွင်ဆိုပြီးတော့အဲ့တော့အဲ့ဒီမှာသခင်ယေရှုတေချာပြန်ပြောတယ်ဘာပြောလဲယေရှုကလည်းငွေ73မှာဤရေကိုတောက်တော်သူသည်နောက်တစ်ပါးရေငတ်အုံးမည်ငါပေးသောရေကိုတောက်တော်သူမူကရေငတ်ခြင်းနဲ့အစင်မပြတ်ကင်းလွတ်လိမ့်မည်ကြီးစံဒီမျိုးသမီးကိုကျန်ဒီမျိုးသမီးကိုဖခင်စိတ်ဝင်ဆောင်သူ့ကိုစိတ်ဝင်ဆောင်အောင်ဖခင်ကတဖြည်းဖြည်းတဖြည်းဖြည်းနဲ့လေနင်အဲ့ဒီရေတွင်းကိုတောက်နောက်တစ်ခါနင်ရေငတ်အောင်မယ်ငါပေးတဲ့ရေကိုနင်တောက်ရင်ဘယ်တော့မှရေမငတ်တော့ဘူးဆိုနည်းနည်းစဉ်းစားလာသူ့ရဲ့ကိုရေးကိုတာကြောက်လောကကြီးနဲ့အဆက်ပြတ်ပြီးတော့နေရင်ပိုကောင်းတယ်ဒါကြောင့်မလို့အဲ့ဒီတခင်ပေးတဲ့ရေဘယ်တော့မှမငတ်တဲ့ရေကိုရရင်တော့ရေတွင်းဘယ်တော့မှလာစရာမလိုတော့ဘူးပေါ့
ဘာဖြစ်လို့လဲသူ့ရဲ့အားနေခြင်းကြောင့်အပြစ်ကြောင့်လူတော်ထဲမှာမဝင်ဆန့်တော့ဘူးတစ်ချိန်ကကျွန်တော်တို့လည်းဒီလိုပဲလောကကြီးထဲမှာလေလူတွေကြားထဲမှာတွားရင်တွားချင်တော့မတွားချင်ရတဲ့အကြောင်းရမာနပါမာနလည်းဆိုမရှိမာနမသိမာနเนาะမရှိတာမရှိတာမာနအပြစ်ရှိတယ်เนาะအဲ့ဒါလိုမျိုးလေလူကားတာမင်းနဲ့ပြန်စားဖို့မရှိဘူးเนาะမေမာနကြီး ਨੇ เนาะมันน่ะเปลี่ยนประมาณไอ้อ่ะมันไม่ติดอยู่ไอ้แม่เนี่ยอ่ะมันไม่ใช่หรอกล่ะมันลงเนี่ยมานะจีเนี่ยไอ้ตัวမျိုးเลยเนาะสรุปผัดตันแค่ล่ะลิงถ้าจังตอยงตันจงกาขัดติติเนี่ยเป็นกูลินโตอ่ะเฉิงก็เลยเนาะถ้าไม่พยาสกายောက်ล่ะแต่คําอ๋อไอ้มานะนี่แหละเป็นยောက်กုံแล้วไม่ติดเป็นยောက်กုံเป็นเปี่ยวกုံแล้วไม่ติดหรอกดังนั้นอะคุณทีเนี่ยมาที่อมโยตมิอ่ะลิงอมโยตมิอ่ะตัวไอ้โหลเปล่าไล่แต่คําฉะชิ้นบาเ
go la ye catching at the gong, kin lumi a jow, to ye go beba who down there. Ha! Jiza? No, chachin! Lo anida go, ti doare kama. Do lo anida palet to ti doare kama, chachin down there. Jan? Ruzima down there to Yishima down there. Do down there to a but do man matito le. Do lo anida go to Babile, to down me. Any chain ma. The king is you got two, pure pia lighted. And it's a mari, and you to me, pure pia, point pia lighted. Papio lezu, no? And then a set chama. Yes, you got letting it's a capio nga di messia bin piti who made domu e. Ha! Getting shin paya, pansin shin payana. Eddie, and you to me, it's a capio nezu, to titware. Giza? Paya, yes, a car. Nga pira, jigu, taude tuga, pe doma. Yimangadobu, at that sunny pit is there. Sakao, the mutami yadore come. The mutami papitole. Again, a session. To may ma delay, ye ogu tage ye. Mutedo, twabi lien. Yang wabi book. Yang wabi. Jiza, yang le dora. Bawama, balo shintan yamlins, ure. Shintan chinga, no capato, ure, payazaga, yawla chema, yang le dora. ချင်းလာစွာတော့ညီကိုမောင်တို့မများဒီနေ့ကျွန်တော်တို့ဖယားနှုတ်ကပတ်တော်ဖြစ်ဒီနေ့ပြောင်းလဲတော့သူများဖြစ်ဖို့ဒီနေ့ဘုရားစကားပြောပါစေဖယားရဲ့စကားတင့်အတ္တတာထဲကိုရောက်လာရင်မပြောင်းလဲဘဲနဲ့နေကြကြောင်းမရှိတော့ဒါကြောင့်ဖယားနှုတ်ကပတ်တော်ဆံငတ်တော်သူများဖြစ်ရအောင်အဲ့ဒီဖယားရဲ့နှုတ်ကပတ်တော်ကတင့်ဘဝအောင်မြင်ခြင်းပဲအောင်မြင်ခြင်းပဲအောင်မြင်နေတာပါရှိလို့လေဖယားစကားရှိနေလို့ ဖယားစကားရှိလို့အောင်မြင်တဲ့သူတယောက်ရဲ့အတ္တတာမှာအနာဂတ်ရှိတယ်ညှော်လင့်ခြင်းရှိတယ်အတိတ်ပဲရှိတယ်မင်္ဂလာရှိတယ်တန်ဖိုးရှိတယ်ဘာရှိလို့လဲဖယားနှုတ်ကပတ်တော်ရှိလို့မင်္ဂလာရှိလာတာအနာဂတ်ရှိလာတာညှော်လင့်ချက်ရှိလာဒီအမျိုးသမီးမှာအနာဂတ်ပြောင်းနေတယ်သူ့ရဲ့ဘဝမှာဘလို့ရှင်တန်ရမှာ तू မသိဘူးယေရှုနဲ့တွေ့တဲ့ခါမှာယေရှုကသူ့ကိုစကားပြောတယ်နှုတ်ကပတ်တော်ပြောတယ်ခါအဲ့ဒီနှုတ်ကပတ်ဖယားစကားသူကြားပြီးသူ့ရဲ့အတ္တတာတွေရောက်လာတဲ့ခါမှာသူဘဝပါဖြစ်လဲပြောင်းလဲသွားလူကြားထဲမှာလူတော်ထဲမှာပြန်ပြီးတော့ကြီးစန်းသူပါပြောလဲဆိုအငယ်29ကိုးမှာအကျွန်ုပ်ပြုတ်မှုတမျှတော့အမှုရာတို့ကိုထုတ်ဖော်တော်သူကိုလာ၍ကြီးကြပါထိုသူတီခရစ်တော်မှန်လိမ့်မည်လို့ဟုလူများတို့အားပြောဆိုတော
တန်ဖိုးရှိသွားတာဘာကြောက်လဲလို့ပြောရင်ဖယားစကားရောက်လာတော့ကြောက်ဖြစ်တယ်ချစ်လန်းစွာတော့ညီကိုမောင်တော်မများဒီနေ့တင်းရဲ့အသက်တာထဲကိုဖယားစကားဆိုတဲ့မူပိုင်ရေးကြည့်တယ်နော်မူပိုင်ဆိုတဲ့ဖယားစကားတင်းအသက်တာထဲရောက်လာရင်တင်းမပြောင်းလဲစရာအကြောင်းမရှိတော့တင်းအတွက်တင်းကိုပြောတဲ့ဖယားစကားဒီနေ့တင်းစာငတ်ရအောင်စာငတ်ရအောင်အဲ့တော့ဘာဖြစ်လဲကျွန်တော်ကိုပြောတဲ့ကျွန်တော်ကိုပြောတဲ့ဖယားစကားအတွက်ကျွန်တော်အသက်ရှင်တဲ့အခါမှာကျွန်တော်ရဲ့အသွင်ထဲမှာကျွန်တော်ဂျင်နတ်နေတယ်။သူများမဂျင်နတ်တာတော့ကျွန်တော်လည်းမတတ်နိုင်ဘူး။သူများကကျွန်တော်ကြည့်ပြီးမဂျင်နတ်တာကျွန်တော်တော့မတတ်နိုင်ဘူး။ဒါမဲ့ကျွန်တော်ကိုကျွန်တော်ကြည့်ပြီးတော့ကျွန်တော်ဂျင်နတ်နေတာ။ဘာဖြစ်လို့လဲဖယားစကားရှိလို့ဖယားစကားရှိလို့ကျွန်တော်ခုမြန်မာပြည်တလားကျွန်တော်သွားတာဖယားစကားရှိလို့ဒီဇင်မှာ12ရက်နေ့တည်းကကျွန်တော်သွားတာတလပိုင်း17ရက်နေ့မှာကျွန်တော်ပြန်ရောက်လာထိုင်းနိုင်ငံပြန်ရောက်လာကျွန်တော်သွားတဲ့ခါမှာ
ထောင်ထွက်အိမ်ပေါ်မှာလဲဧဝံဂေလိတရားကိုဝေငှခဲ့ရဂျေဇုတော်ကြောင့်နတ်ကတော်အိမ်ပေါ်မှာတက်ပြီးတော့လဲဧဝံဂေလိတရားဝေငှခဲ့ရမတိလရှင်အိမ်ပေါ်မှာလဲဂျေဇုတော်ကြောင့်အသက်ရှင်တဲ့ဖခင်ရဲ့ဧဝံဂေလိသတင်းစကားခရစ်စမတ်ကာလမှာဟောကြားခွင့်ရခဲ့မတည်ဘူးဘုရားသခင်ကျေးဇူးတော်ကြောင့်ရောက်တဲ့နေရာမှာအသက်ကိုပေးတဲ့ဘုရားအကြောင်းပြောခွင့်ရတယ်ဒီနေ့အသက်တာရှိတာနော်အဲ့ဒီအသက်ဘယ်ကလာလဲလို့မေးရင်တော်တော်များများမတိကြဘူးအသက်တာရှင်နေတာနော်အသက်ပေးတဲ့ဘုရားဘာလုပ်လဲလို့ပြောရင်မတိကြဘူးဒီနေ့ဖျားတွေအများကြီးရှိပေမဲ့အသက်ပေးတဲ့ဖျားတဆူပဲရှိတယ်အဲ့ဒီအကြောင်းကိုဟာဖလဲနေလှေအောင်မြင်းဆောင်မကြံလှေနဲ့လည်းတွားရတယ်ဖလဲနဲ့လည်းတွားရတယ်ကားနဲ့လည်းတွားရတယ်အခွင့်ကိုပေးပြီးမှအသက်ပေးတဲ့ဖျားအကြောင်းကိုပြောခွင့်ရခဲ့တာအဲ့ဒီစကားကအဲ့ဒီအလုတ်ကကျွန်တော်ခိုင်းတဲ့အလုတ်ဖြစ်တော့ကျွန်တော်သွားတဲ့ခါမှာဖခင်ကသူ့စကားကိုကျွန်တော်ပြီးတဲ့ခါမှာအချင်းချင်းကြည့်ရင်လည်းကျွန်တော်ကြည့်ပြီးသူများတွေကမောနေတာကျွန်တော်ပြောနေတာအဲ့တော့ဘာလို့ပြောချင်လဲဆိုရင်အခုဒီအမျိုးသမီးကလည်းကြမ်းရေခတ်ဖို့မေ့သွားရောက်လောက်အောင် तू ကသွားပြီးတော့လူတွေကြားတဲ့မြို့ထဲသွားပြီးတော့သွားပြောနေတာအစတော့လူတွေမတွေ့ချင်တဲ့အမျိုးသမီးအခုကလူတွေကြားတဲ့မှာလေသွားပြောနေတာဘာလို့ကြောင်းလဲဆိုသူ့အကြောင်းမဟုတ်ဘူးသူ့အကြောင်းမဟုတ်ယေရှုအကြောင်းသူ့ကိုချစ်တဲ့သူအကြောင်းသူ့ကိုစိတ်ဝင်စားတဲ့ဖခင်အကြောင်းသူ့ကိုကယ်တင်ခဲ့တဲ့ဖခင်အကြောင်းကို तू ပြောတာဒီမျိုးသမီးကိုကြည့်ပြီးတော့ပြောင်းလဲဟာအစကောက်ချောင်းချောင်းနဲ့အမျိုးသမီးကဘလို့ဖြစ်လာတဲ့ဒီထွင်းကောက်ချောင်းချောင်းနဲ့သွားမှာငါအကြောင်းငါ့ကိုဘသူတွေကြည့်နေလဲဆိုပြီးတော့အဲ့လိုသွားတဲ့အမျိုးသမီးကအခုမှလွတ်မြောက်သွားတာဘာရောက်လာလို့လဲတဲ့ဖခင်စကားရောက်လာလို့ကိုလင်းလို့တဲ့အစတော့ကုတ်ချောင်းချောင်းပဲနော်ကိုလင်းတို့ဘဝလေကုတ်ချောင်းချောင်းနဲ့ထိုင်းနိုင်ငံကနှစ်ပေါင်း30ကျော်ပြီလေသူများတွေကအခုမှခြေလန်းစလှမ်းတာကိုလင်းတို့ကခြေလန်းလှမ်းပြီလို့နောကိုကြည်ပြီးအန်ကတို့နေပြီဒါမှဒီကနေ့ဖယားကလေရှေ့မဆွကလေးကခွဲခန့်ရွေးကောက်ခဲ့တယ်ဆိုတာအခုမှတိလားဟာတချိန်လုံးကတုန်တင်ခဲ့တဲ့အရာတွေကအော်အခုပို့ပြီးမှဖခင်ရဲ့အမှုတော်မြတ်ထဲမှာလင်းပြစ်တိုင်းတောင်ပဲပြစ်တိုင်းတောင်ပဲဆရာချင်းနေတအားကြိုက်တယ်နော်အေးချင်းကြိုက်လဲပြဿနာမရှိဘူးအေးဝင်ကလေးတရားပြောဖို့ချင်းကြိုက်လဲပြဿနာမရှိဆရာကိုထမင်းကြိုက်နဲ့ကိုလာရမယ်နော်ကိုထမင်းကြိုက်နဲ့လာလဲပြဿနာမရှိဘူးဆရာကျွန်တော်တို့ကစာအိတ်မရှိစာအိတ်မရှိလဲပြဿနာမရှိဘူးအေးဝံဂေလိတရားအတွက်ဖယားစကားရောက်လာတဲ့ခါဒီအမျိုးသမီးလဲဒီလိုပဲနော်သူသွားတာယေရှုသွားကြောင်းသွားပြောတဲ့ခါမှာဘာဖြစ်လာလဲလို့ပြောငွေ39ရောက်တော့ရှမာရိမိမကအကျွန်ုပ်ပြုတ်ဘူးတမျှတော့အမှုရာတို့ကိုသူသည်ထုတ်ပေါ်ပြီးဟုတတ်တည်ခံသောစကားကြောင့်ထိုမြို့၌နေသောရှမာရိလူများတို့သည်ယေရှုကိုယုံကြည်ကြ၏သူအားဖြင့်သူ့လိုလူတွေပြောင်းလဲဖို့ဒီနေ့ဘုရားစကားပြောနေတာဖြစ်တယ်။ရှမာရိအမျိုးသမီးကိုရွေးကောက်ပြီးတော့ရှမာရိလူမျိုးတွေပြောင်းလဲဖို့ဘုရားကကြံ။ဒီနေ့ချင်းလန်းစွာသောညီကိုမောင်တို့မများယေရှုကြွလာဖို့ဆိုတာကျွန်တော်တို့အားလုံးကိုကြည့်တဲ့အခါမှာတော်တော်များများသိနေပါပြီ။သို့တော်ဒီနေ့နှုတ်ကပတ်တော်အားဖြင့်တင့်အားဖြင့်တင့်လိုလူတွေပြောင်းလဲဖို့ဒီနေ့ဘုရားစကားပြောပါစေ။အာမင်နဲ့ကစီနေတယ်နော်။ဒီအာမင်ကအတန်တိတ်မကျဲဘူး။အားဖြင့်တင့်လို့လူတွေပြောင်းလဲဖို့ဘုရားစကားပြောပါစေ။အာမင်။ဒါပဲလေအဲ့ဒါဘလောက်တန်ဖို့ရှိဘလောက်အရေးကြီးလဲ။ဒီကနေ့လောကမှာအသက်ရှင်2024ကိုဝင်စားဖို့ဝင်စားပြီးမှအသက်ရှင်ဖို့ရည်ရွယ်ချက်ကလေဘုရားဘက်မှာတစ်ခုပဲရှိတယ်။တင်2024ကိုအသက်ရှင်လာရတဲ့ရည်ရွယ်ချက်ဘုရားဘက်ကနေလေအများကြီးမရှိဘူးတစ်ခုပဲရှိတယ်။ဘာမှလဲဆို138ခုမြောက်သောစာလံအပိုင်းငယ်19နည်းနည်းကြည့်ရအောင်။အဲ့တဲ့အပေါ်မှာ2024အတွက်အသက်ရှင်ခွင့်ပေးတဲ့ဖခင်ရဲ့ရည်ရွယ်ချက်
တရားတစ်ဆယ့်ရှစ်ခုမြောက်သောဇာလံအပိုင်ငယ်ဆယ့်ခုနှစ်မှာတွေ့ရင်အတူတူကဖတ်ရအောင်တင်းနှင့်သုံးအသက်ရှင်၍ကြားပြောဒါတို့ဒီနေ့ကျွန်တော်တို့အသက်ရှင်နေတာဘာကိုကြားပြီးဘာကိုပြောရမလဲထာဝရဘုရားရဲ့အမှုအဲ့ဒါဘုရားကတင်းနဲ့ကျွန်တော်ကိုပြောတဲ့စကားဘုရားပြောတဲ့စကားဒါကငါမတည်ရတယ်တဲ့အသက်ရှင်၍ထာဝရဘုရားရဲ့အမှုကိုကြားပြောရအောင်မြည်တဲ့တရားခုဒီအမျိုးသမီးတယောက်ကရှမာရိအမျိုးသမီးတယောက်ကဟာသူလူတွေကိုသွားပြီးတော့ပြောနေတာဘာလဲဘုရားအမှုကိုပြောတာဖြစ်တယ်ဒါကြောင့်မလို့ချစ်လာစွာသောညီကိုမောင်နှမများဒီနေ့သင်နဲ့ကျွန်တော်ဘဝရှင်တန်နေဖို့ရန်အတွက်ကဒီနေ့ဘုရားစကားကိုမူပန်ရတော်သူများဖြစ်ဖို့ဒီနေ့ဘုရားစကားပြောပါစေဘုရားကလူတိုင်းလူတိုင်းလူတိုင်းအပေါ်မှာသူ့အကြံစီသူ့အကြံစီသူ့အကြံစီရှိပြီးသားပါတယောက်ပေါ်မှာထားတဲ့ဘုရားရဲ့အကြံစီသူ့ချင်းမှာသူ့မှာဖြစ်တယ်ဒါကြောင့်မလို့တင့်အပေါ်မှာထားတဲ့ဘုရားအကြံစီကိုဒီနေ့နှုတ်ကပတ်တော်အားဖြင့်ဒီနေ့ဘုရားစကားပြောပါစေကျွန်တော်ပေါ်မှာထားတဲ့ဘုရားအကြံစီကိုလွဲဝါးမှာကျွန်တော်အကြောက်ဆုံးပဲလူတွေကျွန်တော်ပေါ်မှာထားတဲ့အကြံစီလွဲတာကျွန်တော်တိတ်မချောက်ကိစ္စမရှိဘူးကျွန်တော်မွေးလာတဲ့ကကျွန်တော်ပေါ်မှာထားတဲ့အမေအကြံစီအဖေအကြံစီဟာစပြီးကျွန်တော်ကလွဲပြီးသားလေအမေကဒီလိုဖြစ်ချင်တယ်ဖေကဒီလိုဖြစ်ချင်တယ်ကျွန်တော်ဖြစ်ခဲ့တာမဟုတ်ဘူးမဖြစ်ခဲ့ဘူးဒါမှဒီကနေ့ဖခင်ရဲ့အကြံစီမှာလွဲသွားမှာကျွန်တော်အကြောက်ဆုံးပဲလူတယောက်ကကျွန်တော်ပေါ်မှာထားတဲ့အကြံစီထက်ဖခင်ကျွန်တော်ပေါ်မှာထားတဲ့အကြံစီမလွဲဖို့ကျွန်တော်စိတ်ဝင်စားတယ်လို့ဒီမှာရှိတဲ့ညီကိုမောင်တို့မလည်းတင့်အပေါ်မှာထားတဲ့ဖခင်အကြံစီမလွဲသွားဘူးဒီနေ့ဖခင်စကားပြောပါစေဘလောက်ရေးကြည့်လဲနော်ဒါကြောင့်မလို့ဒီနေ့ဖခင်စကားရောက်လာရင်ဘဝရဲ့ရှင်သန်ခြင်းကအထိပ္ပယ်ရှိလာအထိပ္ပယ်ရှိလာဒီအမျိုးသမီးအထိပ္ပယ်ရှိတာဘာရောက်လာလို့လဲဆိုဖခင်စကားရောက်လာလို့အထိပ္ပယ်ရှိလာတယ်မင်္ဂလာလည်းရှိလာတယ်အချီးစမ်းဘလောက်မင်္ဂလာရှိလဲသူ့အဖြစ်သူ့လိုလူမျိုးတွေတဲ့နော်ပြောင်းလဲကုန်တာအငွေ39နောက်တစ်ခေါက်ထပ်ဖတ်ခြင်းနဲ့ရှမာရိမိမကအကျွန်ုပ်ပြုတ်ဘူးတမရတော့အမှုအရာတို့ကိုသူသည်ထုတ်ပေါ်ပြီဟုတတ်တည်ခံသောစကားကြောင့်ထိုမြို့၌နေသောရှမာရိလူအများတို့သည်ယေရှုကိုယုံကြည်ကြ၏ချစ်လားစွာသောညီကိုမောင်နှမများဒီနေ့အမတန်မှတတိထားရမယ့်အချက်ကတင့်အားဖြင့်တင့်လိုလူတွေပြောင်းလဲဖို့ဒီနေ့တင်2024ကိုဝင်စားတာဖြစ်တယ်ဆိုတာဘုရားစကားပြောပါစေနော်ဒါကြောင့်ဒီနေ့ဒီကာလကလေအိုးဧဝံဂေလိသွားတဲ့ခါမှလေရိတ်သိမ်းရတာတအားကိုလွယ်တဲ့ကာလကျွန်တော်မြန်မာပြည်ရောက်တဲ့ခါမှလေအိုးမြန်မာပြည်တောက်လျှောက်ကျွန်တော်ရောက်တယ်ဖခင်တုံးစုရောက်တာနဲ့တိုင်တရာဆိုတဲ့ဖုန်းကြောင်ဝင်းထဲမှာအာအဲ့မှာခရစ်စမတ်ကာလဆိုတော့ခရစ်စမတ်ကြောင်ပြောတာလေနော်ခရစ်စမတ်လို့ပြောတဲ့ခါမှာတော်တော်များများခရစ်စမတ်ဆိုတချို့နေရာမှာဒါကရင်နေအလူပွဲအဲ့လိုသွားတာလေနော်သူကကရင်ဒါကရင်ဖျားတွေပါဘုမာခရစ်စမတ်ဆိုအစာနဲ့တွဲထားတာလက်ဆောင်တွေနဲ့တွဲထားလေဟွန်းကျွန်တော်ကမဟုတ်ဘူးခရစ်စမတ်ဆိုတာဖျားနဲ့တွဲထားဘယ်ဖျားလဲဆိုရင်ဖန်ဆင်းရှင်ဖျားထာဝရဖျားနံဝိညာဉ်ဖျားယေရှုဖျားကယ်တင်ရှင်ဖျားဟာအဲ့ဒါပဲပြောတဲ့ခါအကုန်လုံးကနားကစွန့်လာဘုဒ္ဓကမှလည်းထိခိုက်စရာအကြောင်းမရှိဘူးမရှိဘူးဘုရားမှာလည်းဘုရားရောက်တဲ့နေရာတိုင်းမှာခရစ်တော်အကြောင်းပြောပြတာပြောတဲ့ခါမှာဟာခရစ်တော်အသက်ရှင်နေနော်အသက်ပေးထားတဲ့ဖခင်အသက်ရှင်နေနော်မြေတားကအသက်နဲ့တွဲတယ်နော်မြေတားဆိုတာတည်နေတဲ့သူနဲ့တွဲလို့မမရတကိုးဆိုတာအသက်နဲ့တွဲတယ်လေမြေတားဆိုတာအသက်နဲ့တွဲတယ်လေမြေတားရှိရင်အသက်ရှိရမယ်ဒါကြောင့်မလို့ဖခင်ကမြေတားရှိရင်အသက်လည်းရှိတယ်စမ်းကြည့်ဟာအဲ့မှာလူတွေဘုရားသခင်ကြီးစွာချီးမွမ်းတယ်။ဘာဖြစ်လို့လဲ?ဖခင်စကားရောက်လာတဲ့ခါမှာအဲ့ဒီစကားအတိုင်းဟုတ်ပြီနော်အသက်ရှင်တဲ့ခါမှာဘဝမှာအတိတ်ပဲရှိလား။တန်ဖိုးလည်းရှိလား။မင်္ဂလာလည်းရှိလား။ဘာရှိလဲလို့ဆိုဘုရားစကားရှိလို့ဖြစ်တယ်။ဒီအမျိုးသမီးကိုလည်းဘုရားစကားရောက်လာတကယ်တော့ဒီနေ့ဒီမှာရှိတဲ့ညီကောင်တို့မှာအယောက်စီတိုင်းဖခင်ရဲ့စကားမူပိုင်စကားဒီနေ့ကျွန်တော်တို့ဆံငတ်ဖို့ဘုရားစကားပြောပါစေ။သူများတွေကိုဖခင်စကားပြောပြီးဖခင်တုံးနေတာကျေးဇူးတော်ချီးမွမ်းပြီးတော့တဘောတူပြီးတော့ဟုတ်ပြီနော်ကောင်းချီးပေးလိုက်ဒါပေမဲ့တင်တဲ့ကျွန်တော်အပေါ်မှာလည်းဖခင်စကားကိုဆံငတ်ဖို့ဒီနေ့ဖခင်စကားပြောနေတာဖြစ်တယ်
다녀파야자가가아따피대아린피대디아미오드미가뚜야봉화아따신치마민글라피도와비아린래피도와비다녀쟤널리그친피네미치나백고야오도와래캄호니아찌래샤마리ပြုစုပြောထောင်ဟိုနေရာမှာလဲရှမာရီဟာလူငယ်ပြုစုပြောထောင်မူရစေဝါပြုအော်အကုန်လုံးကြည်တော်ဟိုဘက်မှာအကုန်လုံးရှမာရီတွေပဲဖြစ်ကုန်တယ်ကြာအော်ပြန်ဆင်ခြင်လိုက်တဲ့အခါအော်ဒီမှာလဲကြာရှမာရီကသူတို့ဘဝမှာလူတော်မတိုးလူရမဝင်တဲ့အခြေအနေကနေယေရှုကသူတို့စီကိုရောက်လာတဲ့အခါမှာဒိဗေတွေရှိလာတယ်တန်ဖိုးတွေရှိလာတယ်မင်္ဂလာတွေဖြစ်လာတယ်ဆိုတာတွေ့တဲ့အခါโอ้พญาทခင်ကလူသားတယောက်စီတိုင်းပေါ်မှာထားတဲ့အကျံစီဟာကြီးမားပါလားချစ်လားဆိုတော့ညီကိုမောင်နှမများဖယားစကားရောက်လာရင်သင်ကအောင်မြင်ပြီးသားသင်ကကြွယ်ဝပြီးသားဟုတ်ပြီနော်သင်ကကျမ်းမာပြီးသားအဲ့ဒီဖယားစကားထဲမှာကျမ်းမာခြင်းဝမ်းမြောက်ခြင်းလွတ်မြောက်ခြင်းအောင်မြင်ခြင်းအိုးကျဉ်တ်ခြင်းဟာအကုန်လုံးအဲ့ဒီဖယားစကားထဲမှာရှိတယ်အဲ့ဒီဖယားစကားကိုဆံငတ်ရအောင်ကိုယ်တော်နှုတ်ကပတ်တော်ကျွန်တော်အတွက်မူပိုင်ကျမအတွက်မူပိုင်ကိုတော်စကားပြောပါအဲ့ဒါအချုပ်ပဲဖယားစကားတာယာကြည်အကုန်ပါလာပြီဖယားစကားနှုတ်ကပတ်တော်တာယာကြည်အကုန်ပါလာပြီဘာကြောင့်လဲတဲ့ယောဟန်ခန်းကြီး1အခန်းငယ်3မှာအဲ့လိုပြောတာလေနော်ရှင်ယောဟန်ခရစ်ဝင်ခန်းကြီး1အခန်းငယ်3မှာထိုနှုတ်ကပတ်တော်သည်ခတ်သိမ်းသောအရာတို့ကိုဖန်ဆင်းတော်မူဤဖန်ဆင်းတော်မူခြင်းနဲ့ကင်းလွတ်လျက်ဖြစ်သောအရာတစ်စုံတစ်ခုမြတ်ရှိ။ဟောဒီနေ့ကျွန်တော်မှမရှိနေတာကနှုတ်ကပတ်တော်နှုတ်ကပတ်တော်ဒါရှိလာကြည့်အားလုံးရှိလားအားလုံးရှိအဲ့ဒီနှုတ်ကပတ်တော်ရှိလာတဲ့ခါမှာဘဝမှာလဲဘလို့အသက်ရှင်ရမလဲဆိုတာသိသွားတယ်လို့ဘဝမှာဘလို့ရှောက်လန်းပြီးတော့လူတွေကိုကြည့်ရင်လဲအမြင်ကြည်သွားတယ်။ကိုယ်သူတို့မကြည့်တာတော့မတတ်နိုင်ဘူးဗော။ကိုကြည့်ပြီးသူတို့မကြည်လင်တာတော့မတတ်နိုင်ကိုကတော့သူတို့ကြည့်အကုန်လုံးကြည်ကြည်လင်လင်ပဲလူတွေကြည့်ပြီးမကြည်လင်ဘယ်လိုအမှုတော်သက်ဆောင်မလဲဘုံတွေဗိတ်တိတ်တွေစုကျေးစုတွေပျောက်ကုန်မှာပေါ့သွားနေတဲ့နေရာကအမှန်ကန်လင်အမှန်ကန်သွားနေတာတော့မြန်မာပြည်ကပြန်လာတာတပတ်ပဲရှိတယ်တပတ်ပဲမြေဝကျွန်းပေါ်နော်ဖလီနဲ့လဲသွားကိုထမင်းချိုင်လေးကိုထုတ်ပြီးတော့နော်ဟိုထမင်းချိုင်လေးတွေနဲ့အဲသွားတဲ့သူကလဲနော်အသက်80 60ကျော်တွေနဲ့အဲ့လိုသွားတာလေပျော်စရာကြီးအာစာအိမရဘူးနော်ကျွန်တော်တို့သွားတဲ့နေရာမှာစာအိမမပေးဘူးနော်စာအိလည်းမရှိဘူးပြောချင်တာဒီနေ့ယေရှုရှိလို့ဖယားနှုတ်ကပတ်တော်ရှိလို့အမှုတော်ဆောင်နေတာလေအဲ့ဒီနှုတ်ကပတ်တော်ရှိလာတဲ့ခါမှာစားဖို့လဲစားဖို့ကဘယ်ပြောက်သွားလဲမှမသိတော့ဘာကြောင့်လဲဆိုသွားပြီးမှဖယားစကားရှိတဲ့ခါမှာသွားပြီးမှဆင်ကျင်လိုက်တဲ့ခါမှာဖယားကလေသူ့ရဲ့ပထမဦးဆုံးတင်းအုပ်ဆရာဖြစ်တယ်ဖယားခန့်တဲ့တင်းအုပ်ဆရာเนาะဘာလို့လဲဆိုတော့ရှင်ဟောခရစ်ဝင်ခန်းကြီးနဲ့ဆက်တက်မှလေမှားလိုက်တဲ့စကားတခုံးကကျွန်တော်ရဲ့အသေးနှလုံးကိုထိသွားတာပဲဘာလို့လဲဆိုပေတရုလေရှင်ကခရစ်ဝင်ခန်းကြီး27မှာယေရှုကပေတရုရဲ့ဇက်လံကိုပြောရင်တော့အများကြီးရှိတာကျွန်တော်တို့နဲ့တိတ်မထူးကြဘူးပေါ့နော်လက်တီလက်မောက်တန်းနဲ့ပြီးရင်ကိုစီလာဖတ်မယ်ကြားဖတ်မယ်ဆင်ဖတ်မယ်ဘာမှလည်းအဆင်မပြေဘူးလေနော်ဒါမှဖခင်ချစ်ချင်းမြတ်တာကပေတရုကိုအနိုင်ယူသွားတဲ့ချိန်မှာလင်တကယ်ယေရှုကပေတရုမင်းငါချစ်လားတဲ့ဘဝလည်းချစ်တယ်ကိုတော့ချစ်တယ်ပေတရုကချက်ချင်းပြန်ပြောတယ်ချစ်တယ်တဲ့အချင်းချင်းချင်းဒွေးဝေးမဟုတ်ချစ်ရင်နဲ့ငါတိုးတို့ကိုကြွေးတဲ့ဒီနေ့လောကကြီးမှာလေခြိုက်တဲ့နေရာသွားစားဖို့ပဲတိတာဟုတ်လားမလားဒီနေ့လူတွေအသက်ရှင်နေတာဘာကြောက်လဲစားဖို့ဒါပေမဲ့ဖခင်အမှုတော်ဆောင်တော့ဖခင်ပြောတယ်ငါသားမင်းစားဖို့မသွားနဲ့မင်းကြွေးဖို့သွားတယ်ဟောဟုတ်ကဲ့ကွလပေတရုပြောတဲ့စကားလေးကြွေးဖို့ဒါကြောင့်တို့ဘယ်နေရာမှာကြွေးရမလဲဘယ်နေရာမှာစားရမလဲဆိုတာဒါကြောင့်ဖယားကိုကြွေးနေတာလေဖယားကြွေးတာကိုသိသွားတဲ့ခါမှာအခုဒီနေရာမှာယေရှုကိုယ်တိုင်ကပြောတဲ့စကားကဘာလဲဆိုတော့ငါတို့တို့ကြွေးတဲ့စားဖို့ပဲသိနေတဲ့လူတွေရဲ့အသွေးခေါ်ပြောင်းမြန်
လှန်ပေးလိုက်တာဟာငါကိုချင်းငါတို့တို့ကိုကြွေးတဲ့အဲ့တော့ကြွေးဖို့ဆိုတဲ့ဖယားစကားတာအကျွေးမဲ့ယုံလိုက်ဘယ်အပေါက်ကနေဘယ်ပုံစံနဲ့ဖယားကကြွေးဖို့ပြင်ဆင်ပေးလဲမသိဘူးကြွေးရတဲ့အခွင့်ရခန္ဓာပိုင်းဆိုင်ရင်လဲကြွေးရတယ်ဝိညာဉ်ပိုင်းဆိုင်တဲ့အရာမှာလဲကြွေးရတယ်စိတ်ဓာတ်ပိုင်းဆိုင်ရာမှာလဲဘာဖြစ်လဲကြွေးရတွေ့တဲ့အခါမှာမိတ္တဟာယဖွဲ့ခြင်းနဲ့စိတ်တွေဖြစ်လာတယ်အနောက်ွယ်မှာတော့ကြိုက်တာပြောတွေ့လိုက်ဟာအေးကိုလည်းမပြောင်းလဲဘူးเนาะဘယ်ပြောင်းလဲမှာမပြောင်းလဲတဲ့ယေရှုအထဲမှာရှိနေတာလေဟုတ်တယ်မလားအသက်50ကျော်ပြီအေးဟုတ်တယ်မပြောင်းလဲဘူးဘယ်ပြောင်းလဲမလဲအထဲထဲမှာလေဖျားရှိတာလေပို့ပြီးချမ်းမာလာတယ်ရှယ်ပဲပို့အသက်ကြီးလာလေပို့ချမ်းမာလာလေဘာဖြစ်လို့လဲဖယားစကားရောက်လာတယ်လေအပလီသွားလိုက်တဲ့ခီးတရားလဲအရှယ်ပဲဖယားစကားရောက်လာတဲ့ခါမှာဖယားနှုတ်ကပတ်တော်ရောက်လာတဲ့ခါမှာဖယားအသူရှိခြင်းကိုတတ်သိခံရတဲ့အခါမှာဖယားကလေမချီးမြှောက်ပဲနဲ့မနေနိုင်ဘူးเนาะရှိတဲ့နေရာမှာချီးမြှောက်တာပေါ့သူများဖြစ်ခြင်းတို့ဖြစ်ဖို့ပြောတာမဟုတ်ကိုရှိတဲ့နေရာမှာကိုအားဖြင့်လူတွေကိုကောင်းချီးဖြစ်ဖို့မင်္ဂလာဖြစ်ဖို့လူတွေကိုကြွေးမွေးဖို့ဒီနေ့ဖယားကျွန်တော်တို့စကားပြောနေတာခါလေကြကျွန်တော်တို့ကကြွေးဖို့မရှိဘူးစားဖို့ဒီနေရာမှာယေရှုကပေတရုငါ့ချစ်လာချစ်တယ်ကိုတော့ငါ့ကိုချင်ငါတို့တွေကိုကြွေးအခုကတခါလေကြရင်ကြွေးဖို့သွားတာလားစားဖို့သွားတာလားမသိဘူးကိုကိုကိုပြန်ဆင်ခြင်းကြတနေ့ယေရှုရှေ့မှာရှင်းရမယ့်စကားချစ်လားစွာသောညီကိုမောင်နှမများဒီနေ့တင့်အားဖြင့်တင်သည်သူတစ်ပါးကိုကြွေးမွေးတော်သူဖြစ်ဖို့ဘုရားစကားပြောနေတာတော်တော်ကစီနေတဲ့အာမင်နော်ကျွေးမယ်ပြောလို့လားမသိစားမယ်လို့ပြောတော့အကျေလားမလားမသိနော်စတင်ကတင်ရဝိညာဉ်ရေးကတဆစ်ဘုရားကောင်းကြီးပေးဖို့ဒီနေ့ဘုရားစကားပြောနေတာတင်ကပြန်ပြီးကျွေးမွေးတဲ့သူဖြစ်ဖို့လေတစ်ချိန်ကကိုလွင်တို့ကလေကျွေးဖို့နေနေသာသာစားဖို့ပဲရှိတာမနေ့ပြန်ဗာစားရမယ်ဒါပဲရှိတာခုကအဲ့လိုမဟုတ်တော့ဖြစ်သွားနှုတ်ကပတ်တော်ရောက်လာတာဒီနေ့နှုတ်ကပတ်တော်ရောက်လာရင်ပြောင်းသွားတယ်နော်ဒီနေ့ဘုရားသခင်ကလေတင်အားဖြင့်လူတွေလွတ်မြောက်ဖို့ဝမ်းမြောက်ဖို့မင်္ဂလာဖြစ်ဖို့ကောင်းကြီးဖြစ်ဖို့ဒီနေ့ပေတရုကိုဖခင်စကားပြောနေလို့သင်နဲ့ကျွန်တော်လည်းဒီနေ့စကားပြောနေတာဖြစ်တယ်။ဘာကြောင့်လဲသိလားပေတရုစီကိုဖခင်စကားရောက်လာတာလေ။ဘာမှရောက်လာတယ်အားလုံးယဉ်နီးပြီးသား။ရှင်လုကာခရစ်ဝင်ခန်းကြီး9မှာဖခင်စကားရောက်လာတယ်။ပေတရုမူပိုင်နော်မူပိုင်ရောက်လာတဲ့ခါမှာငားရှာနေတဲ့ပေတရုကလူရှာတဲ့လူကိုတန်ဖိုးထားတဲ့ဘဝရောက်လာအားလုံးယဉ်နီးပြီးသားရှင်လုကာခရစ်ဝင်ခန်းကြီး9ဟုတ်ပြီနော်အခန်းငယ်၄မှာစကားတော်ပြတ်တော်အခါရေနဲ့ရအရတ်တို့ရွှေ့အောင်လောပိုက်ကွန်ကိုချ၍ငားကိုအုပ်ဆန်းလောဟုရှိမုံအားမိတော်မူ၏မူပိုင်ဘုရားစကားရှမာရိအမျိုးသမီးကိုယေရှုကိုယ်တိုင်ပြောတဲ့စကားပေတရုကိုအခုယေရှုကိုယ်တိုင်ပြောတဲ့စကားဒီနေ့တင်တဲ့ကျွန်တော်ကိုလည်းယေရှုကိုယ်တိုင်ပြောတဲ့စကားကြားဖို့ဒီနေ့ဖျားစကားပြောပါစေအဲဒါကိုဆိုလို့နာဖျားစကားနှုတ်ကပတ်တော်သာတင့်စီကိုရောက်လိုက်တင့်ဘဝရဲ့ရှင်သန်ခြင်းတင့်ရဲ့အမြင်တွေအားလုံးကဒီနေ့လောကကြီးမှာလေမင်္ဂလာဖြစ်လာမယ်ကောင်းကြီးဖြစ်လာမယ်အတိတ်ဘယ်တွေရှိပြီးတန်ဖိုးတွေရှိပြီးမှဖျားသခင်ကြည့်လိုက်တဲ့ခါမှာဩငါ့သားငါ့သမီးမြေကြီးပေါ်မှာငါ့ရဲ့အကြံစီနဲ့အလိုတော်ကိုတဲဆောင်နေတဲ့သူဖြစ်တယ်ဆိုတာသိတဲ့အခါမှာကောင်းကင်ဘုံအဖကမြေကြီးမှာရှိတဲ့တင်နဲ့ကျွန်တော်ကြည့်ပြီးတော့ပီတိဖြစ်ဖို့ဒီနေ့ဘုရားစကားပြောပါစေခေကာလာကြီးသိုးနေပေမဲ့ဒီနေ့ဘုရားသခင်ကသူ့သားသမီးဖြစ်တဲ့တင်နဲ့ကျွန်တော်ကိုမြေကြီးပေါ်မှာသူ့ရဲ့ဘုံကိုတဲဆောင်တဲ့အသက်တာဖြစ်ဖို့ဘုရားစကားပြောနေတာဖြစ်တယ်အခုပေတရုကိုဘာပြောလဲရေကြီးရာကိုရွှေ့ခိုင်းတာမဟုတ်ဘူးရေနဲ့ရာကိုရွှေ့ခိုင်းတာအခုလူတွေကလေကြည့်လိုက်ရင်ဘယ်ပဲရွှေ့ချင်လဲဆိုရေကြည်ရာမျက်နှုရာပဲရွှေ့ချင်အဲ့ဒါလောကသားတွေအတွက်မှန်ပေမဲ့ဖယားသားသမီးတွေအတွက်ကတော့ဖယားစကားကိုအခြေခံပြီးရေနဲ့ရာကိုရွှေ့ဖို့ဒီနေ့ဖယားစကားပြောပါစေဖယားစကားကိုအခြေခံလိုက်တဲ့အခါမှာလေအခုဒီညမှာပေတရုကဖယားစကားသူ့စီရောက်လာတဲ့အခါမှာအဲ့ဒီဖယားစကားကိုသူဝန်ခံပြီးမှရင်နဲ့ရောက်ရွှေ့သွားတဲ့အခါအလုံးသိတဲ့အတိုင်းပဲရှံထွက်ဖလီနစီငါရှံထွက်တ
ဒီနေ့ဘဝထဲမှာဖယားစကားရောက်လာရင်ဘဝရဲ့ရှင်သန်ခြင်းကမင်္ဂလာဖြစ်လာတယ်နော်ကောင်းကြီးဖြစ်လာဖြစ်လာသွားတော့ညီကိုမောင်တို့မှာဖယားစကားပဲဆံငတ်ရအောင်အဲ့ဒီဖယားစကားကိုတန်တာတောင်းတာမျော်လင့်ဆံငတ်နှုတ်ကပတ်တော့ရောက်လာတဲ့လူတယောက်ရဲ့အသက်တာကမြေကြီးပေါ်မှာလေမင်္ဂလာဖြစ်လာတယ်ကောင်းကြီးဖြစ်လာကိုဖြစ်တည်တာမကကိုအားဖြစ်အခုဒီညမှာ ရှမာရိအမျိုးသမီးအဖြစ်ရှမာရိလူမျိုးတွေပြောင်းလဲသွားတယ်ကောင်းကြီးဖြစ်သွားတယ်မင်္ဂလာဖြစ်သွားတယ်အခုဒီညမှာပေတရုဖယားစကားရောက်လာတဲ့အခါမှာအခုသူကဘာဖြစ်လာပြီလဲဆိုတော့သူကောင်းကြီးဖြစ်လာပြီငါလှေနှစီနှစ်လို့မတတ်ငါရသွားတော့သခင်ယေရှုကပေတရုဘာပြောလဲပေတရုကမြင်သွားတာလေဘာမြင်လဲငယ်ရှိမှာရှစ်မုံပေတရုဒီမြင်လင်ယေရှုဤပစစ်တော်ကိုဥတ်တိုက်၍သခင်အကျွန်ုပ်ဒီအပြစ်များသောသူဖြစ်ပါ
အသက်ဆိုတာရှင်ဖို့နှုတ်ကပတ်တော်၌အသက်ရှိသည်ထိုအသက်သည်လူတို့၏အလင်းအသက်ဆိုတာရှင်ဖို့အလင်းဆိုတာမြင်ဖို့ဘယ်လိုရှင်ရမလဲဖယားစကားနဲ့ရှင်ရတယ်ဖယားစကားရောက်လာတဲ့အခါမှာပေတရုကသူမြင်သွားတယ်ဖယားကိုဖယားလို့မြင်သွားတယ်ရှမာရိအမျိုးသမီးကလည်းမြင်သွားတယ်ဖယားကိုဖယားလို့မြင်သွားတယ်ဒီနေ့တင်တဲ့ကျွန်တော်လဲဖယားကိုဖယားလို့မြင်ဖို့ဒီနေ့ဖယားစကားပြောပါစေအဲ့ဒါဆိုရင်လေမြေကြီးပေါ်မှာအသက်ရှင်နေခါဖယားကျေနပ်နေတယ်ကိုကျေနပ်နေတယ်ဖယားအကြံစီထဲမှာကိုရှိဖယားရအလိုတော်ထဲမှာအသက်ရှင်နေတာဘလောက်ကောင်းကြီးမင်္ဂလာဖြစ်လဲဘာကြောင့်လဲဆိုဖယားစကားရောက်လာလို့ဒါကြောင့်အခုတင်တဲ့ကျွန်တော်ကိုဖယားကသူ့ရဲ့နှုတ်ကပတ်ဖယားစကားနဲ့အသက်ရှင်စေချင်တာဖြစ်တယ်ပေတရုစီကိုဖျားစကားရောက်လာတကယ်ဆိုဒီနေ့တင်တဲ့ကျွန်တော်ကိုလည်းဖျားစကားရောက်လာဘာပြောနေလဲရေနက်ရာကိုရွှေ့ရေနက်ရာဆိုတာစိတ်ပြက်စရာကောင်းတဲ့နေရာကိုပြန်သွားခိုင်းတာလေစိတ်ပြက်စရာကောင်းတာတညလုံးစူးစားတဲ့နေရာဘာမှအဖတ်မတင်တဲ့နေရာလေတညလုံးစူးစားပြီးဘာမှအရေးမရဖတ်မရတဲ့ဒီခါလိလေအိုင်ကိုပြန်ပြီးတော့တခါလေကြိုက်နေသူနဲ့ပေါင်းတင်ဆက်ဆံခဲ့ရတာအစင်ကိုမပြေတော့အေးရင်နဲ့ရနှုတ်ကပတ်တော့ပါပြီသူနဲ့ပြန်ပြီးတော့ပြန်ပေါင်းတင်ပြန်မိတ္တာရဖွဲ့အဲ့ဒီနေရာအေးအဲ့ဒီနေရာပဲပြန်သွန်းအဲ့ဒီလူအေးအဲ့ဒီလူနဲ့ဒါမဲ့ဘာပါပြီးပြန်သွားရမလဲဆိုဖျားစကားပါပြီးသွားရနှုတ်ကပတ်တော့ပါပြီးသွားပြောင်းကိုပြောင်းလဲတယ်ပြောင်းကိုပြောင်းလဲတယ်တတ်တည်ခံမယ်ဆိုဒီတညမကုန်တော့တတ်တည်ခံမယ်ဆိုဒါကြောင့်ဒီနေ့နှုတ်ကပတ်တော်နဲ့အားပေးခြင်းနဲ့ညီကောင်မောင်နှမတို့နှုတ်ကပတ်တော်ကအသက်ဖြစ်တယ်ရှင်ဖို့နှုတ်ကပတ်တော်ကအလင်းဖြစ်တယ်မြင်ဖို့နှုတ်ကပတ်တော်ရပြီးတော့တင့်အမြင်မကြည်လင်ရင်တော့ဘုရားတေချာပြောဘုရားရှင်ဒီနှုတ်ကပတ်တော်ကျွန်တော်တို့ကျမတို့မူပိုင်လားဖယံစကားမူပိုင်ရောက်လာရင်ဘဝရဲ့ရှင်တန်ခြင်းကမင်္ဂလာဖြစ်လာတယ်အတိတ်ပဲရှိလာညှို့လင်းချက်တွေရှိလာတန်ဖိုးတွေရှိလာဖယားနှုတ်ကပတ်တော်ဆိုတဲ့စကားမူပိုင်ရောက်လာတဲ့လူတိုင်းကဘဝရဲ့ရှင်သန်ခြင်းကကောင်းကြီးမင်္ဂလာဖြစ်လာဒုက္ခပေးတဲ့သူမဟုတ်ဘူးကောင်းကြီးပေးတဲ့သူဖြစ်လာဒီနေ့သင်ကကောင်းကြီးပေးတဲ့သူမဟုတ်ဘဲနဲ့ဒုက္ခပေးတဲ့သူများဖြစ်နေရင်ဖယားသခင်ကျွန်တော်ကိုကျွန်မကိုနှုတ်ကပတ်တော်ပေးပါဒါကြောင့်လေသူနှုတ်ကပတ်တော်ရောက်လာရင်သင်ကကောင်းကြီးပေးတဲ့သူဖြစ်လာကောင်းကြီးတင်းနေတဲ့မြေကကောင်းကြီးဖြစ်တယ်တင်းကိုကြည့်ရင်ကောင်းကြီးဖြစ်တယ်တင်းနဲ့မိတ္တာဖွဲ့ရင်ကောင်းကြီးဖြစ်တယ်သူများတွေဘယ်လိုပဲပြောပြောတင်းကိုတကယ်မြင်တဲ့အခါတင်းကကောင်းကြီးခံစားရတဲ့သူဖြစ်လာကောင်းကြီးစီးဆင်းတဲ့သူဘာဖြစ်လဲဖြစ်လာကိုလွင်အတန်ကြားတော့အေးဘယ်လိုလဲဒီလိုဟိုးလို့တလားအတန်သူများလူတွေအတန်ကြားတော့အမျိုးမျိုးဟဲ့ငါမြင်တော့နင်တို့ပြောတယ်လို့လည်းမဟုတ်ပါလားမဟုတ်ဘူးနော်ဒါကြောင့်ဒီနေ့တင်းကိုလူတွေဘယ်လိုပဲပြောပြောတင့်ကိုမြင်လာတဲ့ခါမှာလူတွေအံ့ဩသွားဖို့ဒီနေ့ဘုရားစကားပြောပါစေ။နှုတ်ကပတ်တော်ဘုရားစကားရောက်လာရင်လေတင်ကအထိပ္ပယ်ရှိတယ်တန်ဖိုးရှိတယ်မင်္ဂလာရှိသွားတယ်။တင့်ရဲ့ဘဝရှင်သန်ခြင်းကဘုရားစကားရောက်လာ။အခုပေတရုရဲ့ဘဝမှာဘုရားကစကားပြောလိုက်ပြီအငယ်30မှာယေရှုကလည်းကြောက်ရွံ့ခြင်းမရှိနဲ့တင်သည်ယခုမှစ၍လူတို့ကိုဖမ်းမိတော်သူဖြစ်လိမ့်မည်ဟုမိတော်မူ၏။လူကိုတန်ဖိုးထားပြီးတော့လူကိုရဖို့ပေတရုကိုဖခင်စကားပြောတဲ့ကဲ့သို့ဒီနေ့ချင်းလာစွာတော့ညီကိုမောင်နှမတို့
ဒီနေ့ကျွန်တော်တို့လူကိုတန်ဖိုးထားတဲ့သူဖြစ်ဖို့ဘုရားစကားပြောပါစေ။သင်ကလူကိုတန်ဖိုးထားဖို့ဘုရားလူရှိတယ်။လူကိုတန်ဖိုးထားတဲ့လူတယောက်ကိုဘုရားကတိတ်တန်ဖိုးထားတယ်။အဲ့ဒါမျိုးပဲချက်ပဲ။ဒါကြောင့်ဒီနေ့ဘုရားနဲ့တရားနဲ့ပတ်သက်တဲ့အကြောင်းကိုပြောပြီးလူကိုတန်ဖိုးမထားဘဲနဲ့ပြောရင်တော့စဉ်းစားကြရပြီဖြစ်လာတယ်။လူကိုတန်ဖိုးမထားရင်တော့ဒီပြင်အရာတွေတန်ဖိုးထားမိမ
မှเนาะပူလောင်နေတဲ့ဘုရားဖြစ်တယ်လူကိုတန်ဖိုးထားဒါကြောင့်မလို့လူကိုတန်ဖိုးထားဖို့ရန်အတွက်လူကိုချစ်တဲ့အကြောင်းတွေပြောဘုသူ့ချစ်တဲ့အကြောင်းဘုရားချစ်တဲ့အကြောင်းသူ့ကိုပြောပြီးတော့သင်ချစ်တဲ့အကြောင်းလည်းသူ့ကိုပြောကြည်စမ်းဒါကြောင့်မလို့လေလူကိုတန်ဖိုးထားတဲ့လူကဘယ်လိုသူလဲဆိုချစ်တဲ့သူဖြစ်လာဒါကြောင့်မလို့သခင်ယေရှုကပေသူတို့ပြောတယ်ငါ့ကိုချစ်လားတဲ့အရင်ပြောတာဟုတ်လားချစ်တယ်တဲ့ပေသူတို့ကပြောဒါဆိုချစ်ရင်လူကိုတန်ဖိုးထားတဲ့ကျွေးတဲ့ဒီနေ့လောကမှာလူတွေကလေစားဖို့ပဲတိတာကျွေးဖို့တိတ်မသိဘူးငါ့ကိုချစ်ရင်ကျွေးတဲ့အဲ့ဒါလေးရသွားတဲ့ခါမှာလူအပ်တဲ့နေရာကိုသွားပြီးကျွေးတာပေါ့ဒါကျွန်တော်တို့မူပိုင်စကားလေကျွန်တော်ကရှာစားနေတဲ့ကာလကလွန်သွားပြီလေအခုကကျွန်တော်ကကြွေးရမယ့်ကာလဒါကြောင့်ဒီနေ့ဒီမှာရှိတဲ့ညီကိုမောင်တို့မလည်းတင်ဒီစားတဲ့ကာလတစ်ခုရှိမယ်ကြွေးတဲ့အရွယ်တစ်ခုလည်းတင်ရောက်လာဖို့ဘုရားစကားပြောပါစေတင်ဘုသူ့ကိုကြွေးနေလေဘုရားကိုချစ်ရင်အဲ့ဒီလူကလေကြွေးတတ်တယ်ဘုရားကိုချစ်တဲ့လူကကြွေးတတ်တယ်ဘုရားကိုချစ်တဲ့လူကထိမ့်တတ်တယ်ပြန်ပြောတာနောက်တစ်ခေါက်ငါကိုချစ်လားတဲ့ချစ်တယ်တဲ့ငါကိုချစ်ရင်ငါတိုးတွေကိုထိမ့်တဲ့เนาะဘာနဲ့ထိမ့်မလဲတဲ့နှုတ်ကပတ်တော်နဲ့ထိမ့်တာဗောဖျားစကားနဲ့ထိမ့်လိုက်တာဗောသူလိုချင်တာကဟုတ်ပြီเนาะတမျိုးဖြစ်ဖြစ်မယ်ဒါပေမဲ့ဖျားသူ့ကိုပေးချင်တာကဘာလဲဆိုတော့နှုတ်ကပတ်တော်ပဲဒါကြောင့်ဒီနေ့ဖျားနှုတ်ကပတ်တော်တင်းရအသက်တာတဲကနေစီးဆင်းသွားရင်လေအဲ့ဒီလူကအမှန်တကယ်ပြောင်းလဲတဲ့သူဖြစ်လာတယ်ကာလတစ်ခုတော့ရှိတာဒါကြောင့်မလို့ဒီနေ့ချင်းလာစွာသောညီကိုမောင်နှမများဒီကနေ့ညမှာနှုတ်ကပတ်တော်၌အသက်ရှိတဲ့ရှင်ဖို့ဘဝရှင်တန်ဖို့နှုတ်ကပတ်တော်မရှိဘူးဆိုရင်လေပြဿနာတအားများတယ်နှုတ်ကပတ်တော်ရောက်လာရင်အဲ့ဒီပြဿနာကနေအဖြေရတဲ့သူဖြစ်လာတယ်ပြဿနာကြားထဲမှာအဖြေပေးတဲ့ဖခင်ကနှုတ်ကပတ်တော်ကြောင့်ဖြစ်တာလေနှုတ်ကပတ်တော်ရှိလာပြီးဆိုရင်ဒါကဒီအဖြေဒီပြဿနာကဒီနှုတ်ကပတ်တော်အဖြေရတဲ့အဖြေနှုတ်ကပတ်တော်ကအဖြေဖြစ်တယ်။နှုတ်ကပတ်တော်နင်းလာရင်ပြဿနာများပြီးတော့အဖြေများလာရင်အဲ့ဒါနှုတ်ကပတ်တော်များလာ။တင့်ဘုံကမှဖျားစကားနည်းနည်းပဲခံယူရင်တော့စိတ်တာချတင်ကပြဿနာများတဲ့သူဖြစ်မှာပဲ။တင့်ရဲ့ဘဝအတ္တထဲမှာနှုတ်ကပတ်တော်ဆိုတဲ့ဒီရေများများခံယူဆင်ခြင်းနှလုံးသွင်းထားမယ်ဆိုရင်အဖြေများတဲ့သူဖြစ်လာ။ဒါကြောင့်မလို့ဒီနေ့ညနှုတ်ကပတ်တော်ကကျွန်တော်တို့ဘဝအတွက်ရှင်တန်ဖို့ဖြစ်တယ်ကျွန်တော်တို့ဘဝအတွက်အမြင်ကြည်လင်ဖို့ဖြစ်တယ်ပေတရုက तू ကအမြင်ကြည်လင်သွားတယ်သူ့ကို तू အမြင်ကြည်လင်သွားတော့ तू ကဘာဖြစ်လဲအဲ့ဒီပိုက်ကွန်တွေကိုစွန့်ပြေးပြီးသခင်နောက်လိုက်ပြီး तू တယောက်သွားတွေ့တယ်လူတယောက်လူသွားတွေ့တယ်ဘာမှလဲဆိုဗိမ္မာန်တော်မှာပေတရုသွားတွေ့တာ तू တပါးအတွက်တောင်မှအကူညီပေးတဲ့ तू ဖြစ်လာတယ်တမန်တော်ဝတ္ထုခန်းကြီး၃ထဲမှာအားလုံးယဉ်ကျေးပြီးသားနော်ဗိမ္မာန်တော်မှာတဲ့ဗိမ္မာန်တော်ဘလို့ဗိမ္မာန်လဲဆိုတင့်တယ်အမြည်ရှိတဲ့တကားဝါတမန်တော်ဝုဒ္ဓခန်းကြီး၃ထဲမှာပေတရုရဲ့အသက်တာသူ့အားဖြင့်သူ့လိုလူတွေပြောင်းလဲဖို့ပေတရုသူ့ရွေးကောက်လိုက်တာလူကိုတန်ဖိုးထားဖို့ပေတရုကလူကိုကြွေးဖို့အဲ့ဒါနဲ့တမန်တော်ဝုဒ္ဓ၃ရောက်တဲ့အခါအားလုံးရှင်းနေပြီကြပါလာတာကဗိမ္မာန်တော်ဝပြဖို့ကိုးကွယ်ဖို့ချီးမွမ်းမဲ့နေရာကိုရောက်လာတော့လဲသူ့ရဲ့ဘဝအတ္တမှာဖခင်ကိုအားကိုချီးမွမ်းဖို့မဟုတ်ဘဲနဲ့လူတွေစီကနေအကူညီနဲ့မဆချင်းနဲ့เนาะလူတွေထမ်းလာတာအငယ်တစ်ကနေဖိုင်ထိုးခါပတ္ထနာပြုရတော့သုံးချက်ဒီအချိန်တိုင်းပေတရုနဲ့ယောဟန်တို့ဒီဗိမာန်တော်တို့တက်ကြသည်ရှိတော့အမိဝန်းတွင်ကပင်ခြေမစွမ်းသောသူတယောက်ကိုသူတပါးတို့ဒီထမ်းလဲလာကြ၏လူတွေရဲ့အကူအညီနဲ့ရောက်လာဒီကိုရောက်လာတော့လေလူတွေရဲ့အကူအညီကိုပြန်ပြီးတော့တောင်းခံနေတဲ့သူတယောက်ကို
ဘသူကတွေ့သွားလဲဆိုပေတရုကတွေ့သွားပေတရုကကြည်လိုက်တဲ့ခါမှာသူကသူ့ကိုကြည်လိုက်တဲ့ခါဒီတံတောင်းစားကိုကြည်လိုက်တဲ့ခါပေတရုရဲ့အမြင်ကသူလိုအပ်နေတာဘာလဲချက်ချင်းသိသွားသူလိုသူကတံတောင်းစားဖြစ်နေပေမဲ့ငွေလိုနေတာရွှေလိုနေတာမဟုတ်ဘူးအဲ့ဒီမှာချက်ချင်းသူသိတဲ့ခါမှာပေတရုကဖျားရဲ့နှုတ်ကပတ်တော်ခံယူခဲ့တဲ့ပေတရုကပြန်ပြီးနှုတ်ကပတ်တော်ပြန်ပေးတတ်သွားတယ်။အဲ့ဒီမှာအငယ်၄နဲ့၅နဲ့၆မှာကြည့်ရင်ထိုအခါပေတရုနဲ့ယောဟန်တို့ဒီထိုသူကိုစစ်စစ်ကြည့်ရှု၍တဲ့။ငါတို့အာမျောကြည့်လောက်ဆိုလျင်ထိုသူဒီတစုံတစ်ခုကိုရမည်ဟုစိတ်ထင်နဲ့တမန်တော်တို့ကိုမျောကြည့်လျက်နေ၏။ပေတရုကလည်းငါ၌ရွှေငွေမရှိရှိသည့်အရာတင်အားငါပေးမည်နာဇရက်မြို့သားယေရှုခရစ်နာမအားဖြင့်ထ၍နှမ်းသွားလောက်ဆိုလျက်ဘာကြောက်လဲဆိုသူ့ရဲ့ဘဝအတ္တတာဘာနဲ့သူပြောင်းလဲခဲ့လဲဆိုသူသိတာလေဖယားစကားနဲ့ပေတရုရဲ့အတ္တတာမှာဖယားနှုတ်ကပတ်တော်ဆိုတဲ့ဖယားစကားကသူ့ဘဝမှာတန်ဖိုးရှိခဲ့တာမင်္ဂလာဖြစ်ခဲ့တာမျော်လင့်ခြင်းဆိုတဲ့ပန်းနိုင်တွေရည်ရွယ်ချက်တွေရှုခဲ့ရတဲ့အကြောင်းရင်းကဖယားစကားဆိုတာရှိခဲ့လို့ဖြစ်တယ်အဲ့ဒါနဲ့သူအသက်ရှင်တဲ့အချိန်မှာတွန်းတွေ့တဲ့ဒီတံတောင်းစားကိုလည်းဘာပဲပြန်ပေးလဲဆိုနှုတ်ကပတ်တော်ပဲပြန်ပေးလိုက်ယေရှုနာမပဲလှထလှမ်းဆိုတဲ့အမိတ်ပေးလိုက်တဲ့အချိန်မှာနှုတ်ကပတ်တော်ပေးလိုက်တဲ့အချိန်မှာအားလုံးသိတဲ့အတိုင်းဒီလူဘာဖြစ်လာလဲလို့ပြောရင်အငယ်ခုနှစ်မှာသူဤလက်ရလက်ကိုကင်ဆွဲချီကြွလေတော့ခဏချင်းတွင်ခြေနှစ်ဖက်မျက်စိတို့သည်စွမ်းအားကိုရသဖြင့်တဲ့ရုတ်တရက်ထ၍မတ်တက်ရက်ပြီးလင်လှမ်းသွားလေဤသွားလျက်ခုံလျက်ဖယားသခင်ကိုချီးမွမ်းလျက်တမန်တော်တို့နဲ့အတူဗိမာန်တော်တို့ဝင်လေဤဖယားစကားမရမချင်းကဗိမာန်တော်အပြင်မှာတောင်းစားနေတာဖယားရဲ့နှုတ်ကပတ်တော်လဲဖယားလူအဖြစ်စီးဆင်းလာတဲ့ခါမှာဗိမာန်တော်ထဲမှာကခုံဒီနေ့တင်ဗိမာန်တော်မှာကခုံနေတာဖယားနှုတ်ကပတ်တော်ရပြီးတော့ကခုံနေသူဖြစ်ဖို့ဒီနေ့ဖယားစကားပြောပါစေဖယားနှုတ်ကပတ်တော်ဒါကြောင့်အသင်းတော်ဗိမာန်တော်ထဲမှာဖယားနှုတ်ကပတ်တော်ရတဲ့လူတွေကအသက်တာကတော့အဲ့ဒီဖယားနှုတ်ကပတ်တော်မှာမွေးလျောပြီးကျေနပ်နေတာဒါကြောင့်မို့နှုတ်ကပတ်တော်၌အသက်ရှိသည်တဲ့ဒီနေ့ရှင်တန်နေတဲ့လူတယောက်ရဲ့အသက်တာမှာဘာရှိလို့ရှင်တန်နေလဲဆိုဖယားနှုတ်ကပတ်တော်ရှိလို့ဖယားနှုတ်ကပတ်တော်သူ့ရဲ့ဘဝအသက်တာလမ်းခီးမှာမြင်ရတွေ့ရတဲ့အရာလဲကြည့်လိုက်တဲ့အခါမှာအော်သူ့ငါပါပြီးရင်သူလွတ်မြောက်မလဲနှုတ်ကပတ်တော်ပဲဒါကြောင့်မလို့ဒီနေ့ယုံကြည်သူတွေရဲ့အသက်တာကအသက်ဆန်းရည်စီးဆင်းတဲ့သူတွေဖြစ်ဖို့ဒီနေ့ဘုရားစကားပြောပါစေ။ဒီနေ့ကျွန်တော်တို့ရဲ့အသက်တာအဲ့ဒီနှုတ်ကပတ်တော်အသက်ဆန်းရည်စီးဆင်းသွားရင်တန်ရှင်းသောဝိညာဉ်တော်ဘုရားကသူအလုပ်လုပ်သွားမှာဖြစ်တယ်။ဒီနေ့ကျွန်တော်ကနှုတ်ကပတ်တော်စီးဆင်းခြင်းဖြင့်ဘုရားကိုယ့်အပေါ်မှာထားတဲ့အကြံစီအလိုတော်တွေပြည့်စုံလာဖို့ဒီနေ့ဘုရားစကားပြောပါစေ။ဒါကြောင့်မလို့မတ်တဲ့7:36ကဘာပြောလဲဆိုတင်တို့မျက်စိသည်မြင်တော့ကြောင့်မင်္ဂလာရှိတယ်တင်တို့နားသည်ကြားတော့ကြောင့်မင်္ဂလာရှိတယ်ရှင်းလင်းနဲ့ကြည်လင်ပြတ်သားတဲ့အမြင်နဲ့ဒီနေ့ဖခင်ရဲ့နှုတ်ကပတ်တော်ကိုမှန်ကန်စွာစစ်မှန်စွာကြားတဲ့အသက်တာဖြစ်မြေကြီးပေါ်မှာအသက်ရှင်တဲ့သူတွေဖြစ်ဖို့ဒီနေ့ခွန်အားပေးဝေမျှခြင်းဖြစ်ပါတယ်နှုတ်ကပတ်တော်အားဖြင့်အယောက်စီတိုင်းဘဝအတ္တတဲမှာရှင်တန်တဲ့ခါမှာအတိတ်ပဲရှိရှိတန်ဖိုးရှိရှိမင်္ဂလာရှိရှိနဲ့အသက်ရှင်ခြင်းဖြင့်မြင်တွေ့ရတဲ့အရာတွေအလုံးနဲ့ရှင်လင်းပြတ်သားစွာကြည်လင်စွာနဲ့မင်္ဂလာရှိတဲ့အတ္တတာနဲ့မြင်တွေ့ခြင်းဖြင့်ဖခင်ဘုန်းကိုဆောင်တော်သူဖြစ်ဖို့ခွန်အားပေးဝေမျှခြင်းဖြစ်ပါတယ်နှုတ်ကပတ်တော်အားဖြင့်အယောက်စီတိုင်းဘုရားသခင်ကောင်းချီးပေးပါစေကျွန်အားလုံးမတက်ရက်ပြီမှာချီးမွမ်းပါဘုရားကိုချီးမွမ်းတာဖြစ်ပါဘုရားလက်ခုပ်တည်ပြီးအားလုံးချီးမွမ်းကြရအောင်အာမင်ကျွန်တော်လုံးမတက်ရပြီမှာဒီနေ့ဖျားရှင်ကိုကျွန်တော်တို့ယေရှုတင်စကားပြောရအောင်ဆက်လက်ပြီးမှာဒီနေ့ကျွန်တော်တို့ဖျားကိုချီးမွမ်းခြင်းနဲ့ဒီနေ့အဆုံးတတ်ဖို့ချီးမွမ်းခြင်းကိုတည်ဆူပေးမယ့်ညီကိုမောင်နှမတွေကိုလည်းဖိတ်ခေါ်ပါတယ်လို့နှုတ်ကပတ်တော်အတွက်ကောင်းသောမြေမှာကြဖို့နှုတ်ကပတ်တော်ကိုဒီနေ့ကျွန်တော်တို့ယေရှုတင်ရင်နဲ့ဆက်ကပ်ရအောင်နှုတ်ကပတ်တော်ဆိုတာမျိုးစေ့ဖြစ်တယ်မျိုးစေ့ဆိုတာအပင်ပေါက်ပြီးတော့အတီးတီးဖို့ရန်အတွက်မြေကိုရှာတာဖြစ်တယ်ဒီနေ့လောကမှာအသက်ရှင်တဲ့အခါမှာဘဝရဲ့ရှင်တန်ခြင်းသည်အ
အတိတ်ပဲရှိပြီတန်ဖိုးရှိပြီမင်္ဂလာရှိဖို့ဒီနေ့နှုတ်ကပတ်တော်လိုအပ်ပါတယ်နှုတ်ကပတ်တော်အတွက်ကျေးဇူးတင်တယ်လို့ဘုရားကိုဒီနေ့စကားပြောရင်းနဲ့ဒီနေ့ညနှုတ်ကပတ်တော်ကတင်ပေါ်ရဲ့အတ္တတာထဲမှာနေရာယူပြီးတော့မြေကြီးပေါ်ဘုံတင်ရှာဖို့ရောက်စီတိုင်းကျွန်တော်တို့ဆက်ကအနန္တစုတောင်းခြင်းနဲ့ကျေးဇူးတော်ချီးမွမ်းခြင်းနဲ့မျက်မှောက်တော်ထဲကိုဝမ်းမြောက်စွာနဲ့ကျွန်
ဖျားရဲ့အကျံစီကအမြဲတမ်းအကောင်းဆုံးနေပါပဲထို့တကြောင့်ဒီနေ့ဖျားသခင်ကကျွန်တော်တို့ကိုစကားပြောနေတော့ဖျားဖြစ်ပါတကယ်ပြောခဲ့တဲ့ကိုရောရဲ့နှုတ်ကပတ်တော်ကကျွန်တော်အတွက်ကျမတို့အတွက်ဖြစ်တယ်လို့ခံယူဆင်ခြင်နှလုံးသွင်းဖို့ရောက်စီတိုင်းဖျားစကားပြောပါစေတင်းရဲ့ဘဝအတ္တတာထဲမှာမရှိမဖြစ်ကဒီနေ့ဖျားရဲ့မူပိုင်စကားဖြစ်ပါတယ်ဆံငတ်ရအောင် ကိုယ်တော်ရဲ့နှုတ်ကပတ်တော်ကကျွန်တော်အတွက်ကျမအတွက်မူပိုင်ဖြစ်ပါစေအဘဲကြောင့်ဆိုတော့ကိုယ်တော်နှုတ်ကပတ်တော်ဒီသားလင်ဘဝမှာအာမခံခြင်းဖြစ်တော်ကြောင့်ဖြစ်တယ်အဖြစ်ဖြစ်တော်ကြောင့်ဖြစ်ပါတယ်ဖျားရှင်ကိုယ်တော်ယေရှုတင်တဲ့ဒီကနေ့တန်တမီတို့ကိုယ်တော်နှုတ်ကပတ်တော်တွေနဲ့ကိုယ်တော်တုန်တင်ကိုယ်တော်ဖွင့်ပြတဲ့အတွက်ယေရှုတော်ချီးမွမ်းပါဒါတို့ရဲ့ဘဝက ကိုယ်တော်မရှိတဲ့အချိန်ကိုယ်တော်နှုတ်ကပတ်တော်မရှိတဲ့အချိန်မှာတန်ဖိုးမဲတဲ့သူတွေမရေရာတဲ့သူတွေအနာဂတ်ပျောက်တဲ့သူတွေဖြစ်ပါတယ်ဒီနေ့ကိုယ်တော်နှုတ်ကပတ်တော်ရောက်လာတဲ့အခါမှာဘဝမှာရည်ရွယ်ချက်ရှိရှိတန်ဖိုးရှိရှိအတိတ်ပဲရှိရှိမင်္ဂလာရှိတဲ့အသက်တာနဲ့အသက်ရှင်တတ်တဲ့သူတွေဖြစ်လာပါတယ်ကိုတော်ဒီနေ့နှုတ်ကပတ်တော်ဒီကောင်းသောမိမာကြားတဲ့မျိုးစေ့ကဲ့သို
ချစ်ချင်းမေတ္တာတော်သည်၎င်းဒါတော်သခင်ယေရှုရဲ့ကျေးဇူးပြုခြင်းနှင့်တန်ရှင်းသောဝိညာဉ်တော်ဖျားဤမိတ္တဟာယဖွဲ့ခြင်းလမ်းပြပို့ဆောင်ခြင်းကောင်းကြီးမင်္ဂလာငြိမ်သက်ခြင်းအပြားပြားတို့သည်ယနေ့ညဝုပြုကိုးကွယ်ကြကုန်သောသာသမီတယောက်စီတိုင်းအပေါ်မှာယခုချိန်မှစ၍ကာလအစဉ်မြဲတယောက်တည်ရှိတည်မြဲပါစေတော်အာမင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 ်ရောက်စီတိုင်းဖျားကောင်းကြီးပေးပါစေအချင်းချင်းကောင်းကြီးပေးနှုတ်ဆက်ကြရအောင်လို့เนาะ